မျိုးရည်ညွတ်ရဲ့အစိုးရအန်ယူဂျီမှာပါဝင်တဲ့တိုင်းရင်သားတွေအနေနဲ့ကိုယ့်ရဲ့လူမျိုးတွေကိုပဲဥတီပီးရှေ့ရှုလှုပ်ဆောင်တာမျိုးမဟုတ်ပဲအလုံးကိုလွမ်းခြုံတဲ့တနိုင်ငံလုံးအရေးကိုလှုပ်ဆောင်ဖို့အထူးလိုအပ်တယ်လို့အန်ယူဂျီယာယီတမဒဒူဝါလက်ရှိလာကပြောပါတယ်ဖေဖော်ဝါရီ28ရက်နေ့ကပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ရှေ့မြင့်ဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာအန်ယူဂျီယာယီတမဒဒူဝါလက်ရှိလာကထည့်တွင်ပြောကြားသွားတာဖြစ်ပါတယ်။အဲ့ဒီလိုလှုပ်ဆောင်မှတာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးလုပ်ငန်းစဉ်မှာခိုင်မာကျက်လက်တဲ့အမျိုးသားညီညွတ်ရေးအင်အားနဲ့ရှေ့ဆက်နိုင်မှာဖြစ်တယ်လို့ပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီအစိုးရအဖွဲ့ဝင်ထဲမှာရှမ်း၊ကချင်၊ကယင်၊ကရင်နီ၊မွန်၊ဗမာ၊တအောင်၊ချင်းအစရှိတဲ့တိုင်းရင်းသားတွေပါဝင်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့ရည်မှန်းချက်ဟာစစ်အာဏာရှင်စနစ်ချုပ်ငြိမ်ရေးတစ်ခုတည်းမဟုတ်ပဲဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတည်တည်ဆောက်ဖို့ဖြစ်တဲ့အတွက်ခိုင်မာကျက်လက်တဲ့အမျိုးသားညီညွတ်ရေးကိုလှုပ်ဆောင်ကြရမှာဖြစ်တယ်လို့အန်ယူဂျီယာယီတမနာကဆိုပါတယ်။တဖက်မှာလည်းအန်ယူဂျီအနေနဲ့မြေပြင်ကတော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးအရာပုံမွတ်အစည်းကအောင်ဆက်လက်စူးစမ်းဖို့လိုနေပြီးအရေးပေါ်အချိန်ကာလတွေမှာပီတူလူထုထဲကစစ်ဘေးဒုက္ခတွေတွေကူညီကယ်ဆယ်ရေးအလုပ်တွေကိုလည်းလုပ်တဲ့အခါမှာမြေပြင်ကအင်အားစုတွေနဲ့နားလည်မှုကြေကြေပြန့်ပြန့်ရရှိထားမှသာလူထုအရေးကိစ္စတွေကိုပိုပြီးထိထိရောက်ရောက်လုပ်နိုင်မှာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့တော်လရင်အင်အားစုအချင်းချင်းပေါင်းစည်းမှုမလုပ်နိုင်တာကြောင့်လူထုကိုကူညီထောက်ပံ့တဲ့လုပ်ငန်းတွေမှာကြန့်ကြာတာမျိုးနောက်နေတာမျိုးရှိနေတာကိုတတိမူမိဖို့လိုတယ်လို့ပြောပါရစေ။